တရားပင်နာကြတရားပင်နှလုံးသွင်းကြခဏ1383ခုနှစ်ကဆုံလာဇန်12ရက်နေ့နာနစ်8နာရီ23မိနစ်အချိန်ပခုတ်ကူမြို့ပင်မမုဂဝိပဒနာဓမ္မရေးသား415ကျိန်မြောက်လာစဉ်9ရက်အလုစခန်းပွဲ4ရက်မြောက်နာနစ်အချိန်တရားပွဲဆိုတော့ဖရာရှင်ကုရုမြတ်ထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာထားပြီးတော့ဘုန်းကြီးတို့နဲ့တကွအခုတရားနာကြတဲ့တရားဓမ္မတို့အပါအဝင်ကျွတ်သင့်ကျွတ်ထိုက်တဲ့တတ္တဝါမှန်သမျှကိုအပေစင်းရဲတဏှာစင်းရဲကကျွတ်အောင်လို့အောင်ကဲတင်သွားတော်မူတဲ့ရဟန္တာတစုဖြစ်တော်မူသောကျေးဇူးတော်ရှင်အက္ကမဟာပဏ္ဍိတမောဂုတ်ဆရာတော်ဖရာကြီးဖရာရှင်ကိုယ်တလေလှုပ်ပြီးတော့ခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုဥထိပ်ထားလို့ဒီဥပနိတ္တယအတိုင်းပဲအခုတရားနာကြတဲ့တရားဓမ္မများကိုတရားနဲ့ပဲကျေစုကြွေးကြပါစုဆိုတော့ဥစဉ်တို့တရားဓမ္မများမှာမျက်လုံးဖွင့်လိုက်တဲ့ဆိုရင်ပဲအရှင်းလေးတော့မြင်ရတာနော်မင်းတို့အရှင်းကလည်းဒုက္ခသစ္စာပဲကျုပ်တို့ပါတယ်မျိုးလုံးကလည်းဒုက္ခသစ္စာပဲအဲဒုက္ခသစ္စာကိုဒုက္ခသစ္စာကမြင်ပြီးမြင်ညာဆိုလေဒုက္ခသစ္စာလို့စိတ်ကမသိပဲနဲ့သမိဒါတာဒါအမိဒါအဖေဒါရွှေဒါငွေစိတ်စက်ကထင်လိုက်ရင်အဲ့ဒါအဝိဇ္ဇာဖြစ်သွားပြီလို့မှတ်ကြအဝိဇ္ဇာဖြစ်ပုံလေးတတိထပ်ပြီးနားကြနော်အဝိဇ္ဇာဆိုစဝိနဲ့မာတော့ပြပါရဲ့ကုသဏ္ဏဖြစ်မှမသိရင်အဲ့ဒီအဝိဇ္ဇာနောက်လိုက်ပါမှာမှန်ပါဗျာဒါဖြင့်အဝိဇ္ဇာဖြစ်ပုံကြီးကကုချိန်မှာသမီးဖြစ်စေသားဖြစ်စေအစင်းကတွေ့ဖြစ်လိုက်တော့ဒါမြင်လိုက်တော့ကျုပ်တို့ကဒုက္ခသစ္စာလို့မသိဘဲနဲ့သားပဲသမီးပဲသိတာအမှန်နော်မှန်ပါဗျာဒုက္ခသစ္စာလို့မသိဘဲနဲ့သားပဲသမီးပဲလို့သိရင်နဲ့မှန်နာကိုမသိမှမှန်နာသိတဲ့အတွက်ဒုက္ခအညာဏလို့ဘုရားကဟောသနော်မှန်ပါဗျာဒုက္ခဒုက္ခသစ္စာကိုအညာဏမသိတဲ့အချိန်မှာတဲ့မသိတဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာဖြစ်နေတယ်တဲ့မှန်ပါဗျာဒုက္ခသစ္စာကိုမသိတဲ့အချိန်မှာမသိတဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာဖြစ်နေတယ်ကံခင်မတို့မှာတဲ့ဒီကူမျိုးလုံးကမြင်တော့သိလိုက်နားကကြားတော့သိလိုက်နှာခေါင်းကနမ်းတော့သိလိုက်နဲ့ဘာကြောက်ပါအတိချင်းဆက်နေတာပဲသူဒုက္ခသစ္စာလို့တော့ဘယ်နှခါသိခဲ့လို့ဒါတနည်းကအဝိဇ္ဇာလက်အောင်မှဖြစ်နေကြတာပေါ့တနည်းကကိုယ့်ဟာကိုယ်အဝိဇ္ဇာလက်အောင်ရောမှမသိရောက်နေတာပြောတာမျိုးလုံးကလည်းဖွင့်လိုက်တာနားကလည်းကြားလိုက်တာနှာခေါင်းကလည်းနမ်းလိုက်တာအာယုန်တော်ရမတိုက်တဲ့အချင်းလို့မရှိပါဘူးတိုက်တိုင်းတိုက်တိုင်းဒုက္ခသစ္စာပဲလို့သိတဲ့အခါကပါသလားရှားသလားရှားပါရဲ့ဒုက္ခသစ္စာလို့ဒါမသိတာငားလို့တော့သိပါရဲ့ဗျာသမိလို့တော့သိပါရဲ့ဗျာသလို့တော့သိပါရဲ့ဗျာနင်းပဲမရပဲလို့တော့သိပါရဲ့ဗျာငါအိမ်ပဲငါတက်ပဲငါပစ္စည်းတွေပဲလို့တော့သိပါရဲ့ဩော်ဒါပြန်ဒုက္ခသစ္စာတော့သမန်နဲ့ဒုက္ခသစ္စာကိုမသိဘဲနဲ့မှန်မှန်နဲ့သာပဲသမီးပဲသိလိုက်တဲ့အတွက်အဲ့ဒါခင်ဗျားတို့သိတဲ့လူကအဝိဇ္ဇာဖြစ်ပါပြီ။သိတဲ့လူကဒါပြန်အဝိဇ္ဇာဆိုတာစဝင်းနေမှာလားသစ္စာမသိတဲ့အချိန်ဟာအဝိဇ္ဇာလား။ဩဒါပြန်ခင်ဗျားတို့ကျုပ်တို့ခန္ဓာတွေအဝိဇ္ဇာကနေရက်ကနေဝင်အမြဲရှိနေတယ်ပဲ။အဝိဇ္ဇာဆိုတာအလွန်မိုက်တဲ့တရားမှာလောကမှာအမိုက်ဆုံးကိုအဝိဇ္ဇာလို့ပဲဖះကဟောတာလောကမှာအမိုက်ဆုံးကဘသူအရည်တည်တော့လို့ဖဲဒီရဲ့လို့ဓမြတွေတိုက်လို့ပြန်ပြီးဒီဆွဲလို့လူတွေသတ်နေပါသေးတယ်အဲ့ဒီလူမိုက်တာအဝိဇ္ဇာကိုမှတ်မိဘူးတဲ့အဝိဇ္ဇာကိုမှတ်မိပါဘူးခင်ဗျာမင်းပြေမိခင်ဗျားတို့ကနေ့အိမ်နေဆောင်နေတဲ့မြေကြီးတွေကျားတော့နေတဲ့ရေဒီအဲ့ဒါအဝိဇ္ဇာကလှုပ်ထားတာဒီတဲ့မှန်ပါဗျာလူတယောက်အဝိဇ္ဇာကြောင့်ဖြစ်လာလိုက်သိလိုက်မြည်ကြီးရလိုက်နောက်တစ်ခါအဝိဇ္ဇာကြောင့်ဖြစ်လာလိုက်သိလိုက်မြည်ကြီးရလိုက်
Tapi miji di bezuga di dalam darah. Awi zaga di dalam darah. Kemarin ujuru lupi angluda awi zali. Lupi dole dini tiada miji pi dua rabo. Tapi miji di degi pi angluda dia kampan lede awi zabe. Tapi gua pi de adui di adari gua pi de mibo ma. Jadi juga ini saulu jadi dari alur di luar ni jaya raku ye adui itu apa mana ni jaya lah. Karena jadi adui itu apa kini biar ni ana awisah lecaka miri raku. Tapi ku kan raku ni ane cila itu. Di sana madira madira ni ane awisah be jala awisah be nane awisah be. Tapi awisah tu ye temaga. Mana mati mama nanti dah wisa boh. Wisa tu mana mati dek kuda melu mejuan ni le. Mama najar duduk di le. Mama najaro. Mama najaro. Erap duduk le. Wisa le. Wisa tu lalu kau najar melu kene melu kau lalu dah wisa le. Lukau najaro melukau melukau nalu dah, awisah. Biokau najar, mebiok mebiokau najur dah, awisah. Tadi demi siwa ini biokau ni lah. Biokau bima. Ada berdua, awisah. Siapa dah no? Leti berkuna lunga kuwe sumurega kelidia ulah biok. Nuanure, pemulung, lalu dua orang. Suruh jurnal mereka, swimu netu itu sekarang jual rau. Tuga sekarang jual ni amahu, acut malu be. Acut malu raga, teri ini di temu ini lengan ini piang, lalu acut malu kali. Tiada jurnal mereka, acut malu dua ni le. Edi lumatan yang tuga sekarang siap dah jual ni rau. Oh, ngan nama acut malu dua ni boleh. So, ada juga nama yang ada kuku yang ada nama mukwe ada awi saji itu. Tiga bah kemarin tu mi awal lebih ni dah no. So, kuku ni tu mui lah lo. Ami fikir di mega tu mui dah mo. Nama lo lah lebih ni jarah. So, kerja lebih di nama lebih mui yang ada lebih nama lah awi saga lah. Dua dini ni ya, madua dini ni ada dua berdua. Awi saga. Lukau naja malu, malu kau nalu dapat dulu. Tengok ni niaro, matang, matang kau ni niar tengah dapat dulu. Kena ni kung, ni kah, betul ni niaro mihe. Oh, kuda na awi zapi mah, betul tu, di dunia jitu biru le juga. Biru le iya kan, nulu mesin le lumpun lu. Ia katah dengan sabir judul mami lagi dah jalan lagi dah nan lagi dah ayun doa yang mana mana dah dah ber dah di zaman di mahuda syau di jara ada betul lo wija tapi ini aku betul ni le wija sudah bangun ni dia la beya media la. Tapi yang kemarin judul mah duka meyau ya no, duka yang melulu sih memetih mau. Tapi duka yang melulu ni amiran ni dah. Duka bi melulu ni amiran ni dah. Kau kemarin mah duit dia duka dia bi ami bi fikir bilu, bi ami besuka bilu, duka duit dia mah wizara bilu duit ni duka ni. Era wizara judul kah contoh sah mami. Bemin jauh, besu jauh, bemi jauh, bepi jauh, belin jauh, bemia jauh, beza jauh, bedumi jauh ni. Telu eh lenyu tu ni jah. Telu eh bu? Tapi juga mana ta jauh, bedumi jauh, lin jauh, bemia jauh na, wiza jauh na. Tapi dia wiza kali ni tu deh. Iya nuri singa sabido. Nya si wiza ni ni deh so di buku di mie ima jawab la. Tak kemarin mati lupa yang jore, tadua diau diau mah, awi zalec mi biru, cakar mi di gurah,
Sumyan time is swinging. The yaw the yaw get him, the movie are leasing him a cab with it. Oh, my Uzi and Mazu, maybe Susan before. A wizard she let me yell like, a wizard she let me yell like who? Eddie may be who my suit time is swinging. Ludio ye me yea, the movie are leasing him a cab, she did, Piagare. Oh. ဒါပေမဲ့ခင်ဗျားတို့မြေကြီးကိုစုဆိုင်ဘယ်လောက်ကြည့်မလဲသဘောပါဘုရားဒါဒီမြေကြီးမနှမြုပ်ဘူးလားမြေကြီးမနှမြုပ်စရာမရှိပါဘူးအခုမြေကြီးရှမ်းခံရကြာမသေးတယ်မကြမ်းတော့ဘူးလားသဘောပါဘုရားဒါကြောင့်အောင်လို့ဥမာပဲလားမှန်ပါဘုရားအဲ့တော့မြေကြီးမကြခြင်းအဝိဇ္ဇာလက်ခံထားရင်တော့ကျရမှာ ဝိဇ္ဇာကသားလို့ထင်လိုက်တာကိုမှန်ပါဘုရားဝိဇ္ဇာကသမီးပဲလင်ပဲမရပဲထင်တာကိုမှန်ပါဘုရားသားလို့ထင်သားလေးညံ့တာလေးညှို့လိုက်အမေကမျက်ရည်ကြလာပေါ့မှန်ပါဘုရားသားလေးညံ့တာမျက်စိညံ့တာလေးညှို့လိုက်အမေကမျက်ရည်ကြလာပါဘုရားဒါအဲ့ဒီမျက်ရည်ဒီလိုအကြခံအောင်မယ်ဆိုရင်တော့လူစင်မီးဖို့ရအကြောင်းမရှိဘူး မြေကြီးတာကြာနေရမယ်ဆိုအနေတော့လေအနေစိုးပေါ့မြေကြီးကြာနေတယ်လို့အနေကောင်းလို့များဘယ်သူကပြောလို့ပြောပါဘုရားဒါဖြင့်အနေစိုးနေလို့အသေးစိုးတည်တဲ့ဇာကြီးခင်းပြတာဘယ်သူပါလဲဝိဇ္ဇာဒါဝိဇ္ဇာစီမိတ်ဆွေလာရန်သူလားရန်သူပါဘုရားဒါဖြင့်တိစ္ဆာမသိတယ်မသိတယ်ဟောရန်သူတော့ငါစကန္တာတွေရောက်နေဖို့အဝိဇ္ဇာတော့ငါဒုက္ခပြီးတော့မှာပဲဒီအဝိဇ္ဇာကိုလင်းညှို့ထိုးတဲ့အောင်ကျူးစားပါ အဝိဇ္ဇာလည်းညှို့ထိုးလို့ရန်သူမှန်းသိသွားတော့မှအဝိဇ္ဇာလည်းချစ်လို့အောင်ကျွတ်တို့ကရှောင်းရတော့မှာပေါ့မှန်ပါဘုရားသို့သောအဝိဇ္ဇာကိုရှိအဝိဇ္ဇာမှမသိလို့ရန်သူမှမသိလို့ကျွတ်တို့ကမရှောင်တတ်တဲ့အတွက်အဝိဇ္ဇာပစ္စယသင်္ခါရဟောကဲအဝိဇ္ဇာရန်သူမှမသိတော့အဝိဇ္ဇာကသင်္ခါရလုပ်လိုက်ပြီမှန်ပါဘုရားအဝိဇ္ဇာကသင်္ခါရလုပ်လိုက်ပြီ လုတ်တယ်မလုတ်တယ်ကြည့်ပါဥပမာမြည်လေးတယောက်နားလေအောင်ဥပမာနဲ့ပြောတော့မြည်လေးတယောက်ကိုရှိထိုင်းနေတယ်အဲ့ဒါမြည်လို့ထင်လိုက်ရင်အဲ့ဒါခင်ဗျားတို့အဝိဇ္ဇာဖြစ်သွားတာမှန်ပါဘုရားငါမြည်လို့ထင်လိုက်ရင်ဝိဇ္ဇာဖြစ်သွားတာမှန်ပါဘုရားဒုက္ခသစ္စာဟုတ်တယ်ဟုတ်တယ်အဲ့ဒီမြည်လေးကိုယ်အိမ်မှာရောက်လို့လူဖြစ်တဲ့အချိန်ကအစားပြီးဒီမြည်အတွက် တွေ့လိုက်ရတဲ့ဒုက္ခတွေနောက်ဆုံးသေကံဤတောင်ကြီးကိုတအပြီးတော့သေလို့ဒုက္ခရောက်သေးလို့အများကြီးမှန်ပါဘုရားဒီလိုမရှိဘူးလားဗျာရှိပါပါဘုရားသို့သောဒီကြီးဆိုရဒုက္ခပြီးတဲ့အေးဒီမြည်မလို့ခြင်းမကြည့်ဘူးသွားတော့ငါအိမ်မနေနဲ့လို့တော့မှန်ပါဘုရားအောင်မေးအေးမြန်းမလားမျက်ရည်လေးနဲ့မြည်မြှောက်ကမြှောက်ကနဲ့အောင်မှန်ပါဘုရားမြည်ကတိန်ကိုကတိန်နေရင်လေမှန်ပါဘုရားမြည်မအိမ်မလားခဲတော့ဘယ်လိုန
homo bibro koya wo. Kaya ni lo ma o ngadu pisin ngafin. Na yi na ku me pisin ku pyo lu lo kou nen se a jaw. Si wu. Ta ku uwiza su la ti bi bo. Si sa ma ti da. Uwiza ho ku de mi le ku mi le ku si tai ni lo. Ta nga de mi we nga mi we lu tin lai do. E di boku ha uwiza no. So we are here to go see the young Uma. Oh, I'm really at the မာမီလီအသက်တောင်ကြီးပေါ်ကျောင်းအောင်မှာဖြစ်တော်မယ်စိတ်ကစိတ်ကသမ္မာပါဗျာသူကရောစိတ်ကပါဗျာစိတ်ကကြံလေတဲ့တရားလားစိတ်သာသင်္ခါရလားသမ္မာပါဗျာဒီတရားနာစိတာဒီစိတ်သာသင်္ခါရသမ္မာပါဗျာကျန်နာစိတာဒီစိတ်သာသင်္ခါရသမ္မာပါဗျာဒါပေမဲ့ဒီနေ့အကြံအစည်းပေါင်းဘယ်လောက်များများကြစိတ်ပါဗျာဟို
Sinza Zinkara de Pini Leda. Timizam Lujanle. Sia Zinkara, eh? Yichum Lujanle. Ame Lujanai Dore. Then you go Nidoga and a Janua Shoela. Jan then Jan never do it. Because either thing had a genuine janala, the Milu Tinu janala. Oh, that the Milu Tinaga with a janaga, say that the Gara, the Milu Tinaga, Janaga, but a Jan you name may be with Judah, Biora, woo. Nazami, Nami, Dini, the Milu, John Taroma, no me, John Layam, eh, Biore Cambiola. ပြောတော့ဦးစည်းသင်္ခါရပေါ့မှန်ပါဗျာပြောလိုက်တော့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 ပြောလိုက်တ
Kolaido kaya tenkara bo. Kolaido. Sine janunga. Tazaka biolaido. Kodi leyo doazu to kolaido. Era kara nida pinida no. Jaga mili ne badeli brazamine le di deme line le di lube mayane le. Ehide shwili ngwili ne le. Di deme. O shwili miami le o nga shwili. Sini ya jara be. Kian lai do. O shwili ne badeli zingara shibu bjo bya na. O gani shwili de o te de jara nga di shwili uwe mi da te de anka. Kanga om sige mbo ula. Sire boro. Pesa ka jodi ame lujia judu di shuli du wemi lu do. Deni ya jatwar mbiyo ula. Mbiyo dunga. Mbiyo ina muka eri shuli leka kan jizan ji uwera bila ukla ara. Bila uka unu. Jizan buzan li ere san laida. Mbiyo kain biro mbiyo ula. Kain biya laida ka. Daga shwi ne badalu fida. Kuna ruwa mi ne badalu fida. Nauka budu ne badalu maru. Agungu badalu ma. Nauka tu ehi de amakili don kinyaru awidze dinkara pini da. Eri amaygu amaylu tiyan awidza habya. Amaygu amaylu tiyan. Di makili shiung shiula isha he zi melu jalai do. Amele on bisa di biasi sulai do. Kan di biasi kan ibu lelai do. Tapi ini kung ini kan judu ma awiza bisa ya. Tani aga jufu lufu misi do. Ura naradi re zaji do amira kini aro ma be. Una di zaji do amira. Kaya mabobya dini guni dini iya wonga sabe prisa temu pa leni dagu. Awiza bisa ya? Kaya dini guno? Dami ne file, dami ne file, tane file, shi ne file, leni file, maya ne file. Ishi de bisa ini ne file, gumpi ni dabe. Bukan liga sah file ah. Orang apa kani besu itu awiza. Apa kani besu lo? Kami edi bukan ni gua dah juga wajah dah dolai dah sika jalan lo. Tapi si demi si lam emi hodi tinte bukan demi wajah dah jalan lo. Kita mau undo jauh bukan semua jidam jion kain habia lai lo. Kaya dini ku niruka niwe tira diyo no? Niruka niwe.
ဥဇာပိစေသင်္ခါရဖြစ်နေတာမြောင်ပြောတာ ဒီနိရွက်ကနေဝင်နေတိုင်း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  သေးရသေးရော သေကဏိလေးအဝိဇ္ဇာသင်္ခါရနဲ့သေးသွားတာပဲ သီရပရိသတ်သမှုဘကပြတ်သလားဆိုဆက်သွားအောင်မှာပရိသတ်သမှုဘကဆက်သွားအောင်ဒါပြင်အနာကလည်းအဝိဇ္ဇာပြိသတ်သင်္ခါရနဲ့လဲကြမှာပဲဆက်သွားအောင်ပါဗျာအတိတ်ကလည်းလဲခဲ့တာပဲဆက်သွားအောင်ပါဗျာပြစ္ဆုပန်လည်းလဲနေတာပဲဒါပြင်ဒီအလုပ်တရားတော့နိဗ္ဗာန်မရသေးလေလဲဦးမှာပဲ တဏှာလေးတွေဆိုတာဒီဘဝနဲ့တဘဝတယောက်နဲ့တယောက်ဆက်ပြကြတာကသမုဒိသစ္စာအနေပညာအဖြင့်ပြောတော့ပုဂ္ဂိုလ်တွေဆက်လို့တဏှာဗောမှန်ပါဗျာဆိုတော့ပုဂ္ဂိုလ်ဆက်တာလားဓမ္မဆက်တာလားမှန်ပါဗျာဩဓမ္မဒီဆက်ရွယ်လေးနေတာတဏှာဗောမှန်ပါဗျာဒီအကောင်းတွေဓမ္မလဲပါမယ်ဆိုးတွေဓမ္မလဲပါမှာပဲအများအားဖြင့်ပါမှာကတော့ သူတွေတမန်နဲ့လင်းနေတာများတာပဲမှန်ပါဗျာမြောက်လာများတာမှန်ပါဗျာဒါကလေအိမ်မဲထက်တော်လိုက်နှိမ့်ဆက်တာပါသေးမှန်ပါဗျာမပါဘူးလားတော့မှန်ပါဗျာအိရတဲ့ဘသူကမှမရဖက်နဲ့ငိုးနေတဲ့လူလေမှန်ပါဗျာပရိသတ်သူကလဲပြီးတော့အိရတဲ့ကိုယ်ကိုဝင်းနေငိုမိတာပေါ့မှန်ပါဗျာဒါပြင်ကတော့ပရိသတ်သူကလဲနာမြင်မလား အာယုန်တွားရတိုက်လိုက်တဲ့တပြိုင်နဲ့ဒုက္ခသစ္စာဖြစ်ပြပဲလို့မသိတဲ့အတွက်မသိတိုင်းမသိတိုင်းအဝိဇ္ဇာဖြစ်နေတယ်အဝိဇ္ဇာဖြစ်တိုင်းဖြစ်တိုင်းကြံမီစိတ်သာသင်္ခါရပြောပြီးဥသေသင်္ခါရလုပ်ပြီးကာယသင်္ခါရဒါပြန်အဝိဇ္ဇာပစ္စယအဝိဇ္ဇာပါဗျာဒါပြန်သစ္စာမသိတဲ့အဝိဇ္ဇာကအကြောင်းပေါ့အကြောင်းကြောင့်ဖြစ်တာ အကြောင်းကြောင့်ဖြစ်တာဟုတ်တာပေါ့အဝိဇ္ဇာလို့ထင်တဲ့အကြောင်းကြောင့်ဒါလင်းကြံတဲ့ပြောတဲ့လုပ်တဲ့သင်္ခါရကလုပ်တာကိုမှန်ပါဗျာတကယ်လို့အဝိဇ္ဇာမဖြစ်ရင်သင်္ခါရလုပ်ပါမလားမလုပ်ပါဘူးဗျာဒါအဝိဇ္ဇာလည်းဖြစ်ပါရောဟောအဝိဇ္ဇာကဖြစ်လဲဖြစ်ရောသင်္ခါရကနောက်ဆက်တွဲထိုက်လုပ်တာပဲမှန်ပါဗျာဒါကြောင့်ခင်ဗျားတို့ယုတ်တို့ဖြစ်စဉ်ဒီအဝိဇ္ဇာပစ္စ
Kanare miyongji no. Tapi kanare ma deni kun deni ka awiza mimu ni da. Deni kun deni ka awiza ka mimu ni da. Lumaji ali. Awiza la mai dalu ka shizi la. Kini tetani alu ma bedu ma duka tui bare lu pio ni ni bedu ma lejun awiza lece. Lurai lurai madu ismi adu kasi budu leche do, budu leche. Erasa jauh, demi jauh, lian jauh, maya jauh, min jauh, mu jauh, lu kaya tu tiba. Pini mana? Budu jauh malah nyium tu wanai do, adu kasi ismi budu jauh, budu jauh. Kau ni tingkara so luya kaya ragu. Lu dia kaya so cinta mula siapa mula? Rasanya orang luda di awiza jombo. Tajam awiza bisa ya? Tak awiza gak jombo. Tengkara gak? Jom jom kita. Juha. Lusi lagi do. Awiza jiji tengkara cipu gudat dawala jom juri lah. Jauh juga bahaya, bukan tak doa, muka buat dia doa. Jauh wujud di, jauh tinggal ada, saya melihat ini biar dia lulus dia doa. Jauh tinggal ada di, jauh wujud ni, mungkin mana biar dia lulus dia doa. Wujud aji aji, tinggal aji aji, biar muka desa. Biar kata kata desa di luar. Di maga, jaraga, di saliba, di sati jaga, di sana nyane ponya tu. Tapi awi sana dengkara cikam biro,
Vidikisa Devo, Degaya Dadra Usida Yubo, Disanya Yabum Majayame, Kugali Legu Judo Swetavi, A young dog Adomru, Swelabino, Gaswela Swelabino, Swele Sweba, Okali Lene Gulene, Dwa TV. Kelip lemah ni kena suela mabo. Suela tu kiri suela orang dengkara. Suela jaga. Ti le ti bayo ti zik gaya wuni bobi. Ti zik. Ada le cinti lu gaya wuni bo. Mielu ni doa mielu tu seku wuni bo. Nane doa jale tu negara. Nane jara bare. Ngamu biro biro sama he. Nane jala itu. Dola wini mohe. Nekone nama. Wini ni lelu ke doa ume. Kau lemonnya tidak. Melu ni mila itu. Nane jala itu. Nakone na lai do. Shali bin lai do. Siga jan lai do. Mano wunyi, mano wunyi. Chimi no. Kajang kheru namani akwete ma wunyi sura chongyu lumaya ma. Wunyi sura. Who less with that at where? Kaya wunyi. Mielunga jilu mi lai do. Naga adhani pole natang lai do. Tafien kenyadu tan nama winyin chow miu de miu miu do fien. Mucha ikan pipi. Mucha ikan. Tajan fiyashin ha. Dinkara bisaya winyana. Dinkara bisaya winyana. Tafien lende swede dinkara ka ajongbo. Boleh deh, tizi gaya wenyanga, ajuh boh. Sekali tu, lene mesuah tizi boh amla. Lene sekali tu, tizi boh rau. Lene sekali ngah berdua, gaya wenyeng. TV, tiada sekali boh raga, wenyeng boh. Tajam pihaja ngah, dengkara bisaya. Berdua ajau nu. Juga ajuru. Tapi ajuang ajuang kita. Ajuha. Dilu dila itu. Tapi sekarang le ajuang wujung le ajuno. Ajuang juga biar buku tak doa muka buku dila itu. Ajuang sekarang ajuang wujung le cemerlang punya biar barat dila itu. Ajo wenyenga ajo tingkara ne magimene pi barati laido. Dan tingkara jiji wenyen jiji pi bie mu bati sa. Pi bie ka duka ti sa ti lunga. Ti maga. Yaraga. Dan ti sa liba ka ti sa ti daga. Bisa nenyane bongi lai do, bisa nyang ho. Oh, tapi di dia memang ini saya aku yulai do. Bisa kisah tibo, dekaya tadra usida jopo, bisa nyang ya bu, ramai yang mana? Erang, mami wasi so cakap tak cakap jo ni deh do, amangar cakap jo mami pira ba. Siapa no? Aku lesoi lai do. Cizi gaya wenyi li bola le. Cizi gaya wenyi. Dan di rumah di sewen sahre mala kanare mala. Dan jang kaya ru kanda cizi lu bioni dah. Kaya cile tiba ya di dia tu boh melaula. Ngadu mili ni kau ni ngadu mili ni mukau mudi ma boh.
ကိုလက်ကလေးကိုဆိုလိုက်ကိုကြီးလေးအမှန်ချစ်ချစ်တော့ဘူးနဲ့တွေ့ရင်လေ အောင်လင်းငါကလေးနီးမကောင်းပါလားဖဲနဲ့လို့ကမလာဘူးလားမလာပါဘူးခွေးလေးကကောင်းအီးအီးဆက်ဆက်လေးနဲ့နေအောင်မေဒါကြောင့်ငါသမီးလေးမျက်နှာကြီးနေတာကိုဒီကောင်းပါလားသိတာပေါ့မသိဘူးလားတော့သိပါပါဘုရားကောင်းလေသိမှာပဲမကောင်းလေသိပါပါဘုရားသတိဒါစီငါကသူကယောက်ျားကမိန်းမကလင်ငါမယားကသိတာလားခင်နန်တရားကသိတာလားသိပါပါဘုရားဝတ္တရားကသိတယ် သူတို့ဒီမှာတော့ခင်ဗျားတို့ဒီအဖြေကကောင်းပါရဲ့အရှိကကြောင်းနှောက်ကလိုက်တာကိုမှန်ပါဗျာအင်းကြတော့မနေ့အိယာနုကရေကထမိန်တော်ကဝုချင်မဝုအုံးမှာသိလားမှန်ပါဗျာခဲကောင်းလေးတွေဆူလို့နင်းတို့ကြောင့်ငါသိတာအိခန်းတွေကလှန့်အော်ခြင်းအော်မှာမှန်ပါဗျာနင်းတို့ကြောင့်မှန်ပါဗျာဟောငါသိတယ်တဲ့ဩတော့ခင်ဗျားတို့ကသိတာငါကသိတယ်လို့ထင်နေတာကို ကိုသိတာကမှန်ပါဗျာဒါကဒီရေးသာရောက်မှထွက်တဲ့အတန်းမှန်ပါဗျာဒါကနန္တရားကသိတာပါဆိုတာဒီရေးသာရောက်မှမှန်ပါဗျာအင်းထွက်တဲ့အတန်းကမှန်ပါဗျာဒါပြန်အင်းဒီအပေသွားကြမှန်ပါဗျာရေးသာလာနိဗ္ဗာန်သွားကြ ငါကသိပါတယ်သူကသိပါတယ်ယောက်ျားကသိပါတယ်မိန်းမကသိပါတယ်အမိကသိပါတယ်အဖေကသိပါတယ်လင်းကသိပါတယ်မယားကသိပါတယ်ဆိုရင်တော့ဒိဋ္ဌိနဲ့နေပါပြီမှန်ပါဗျာဒီလိုနဲ့သိရင်တော့ဒိဋ္ဌိနဲ့နေပါဗျာဒီပစာဖြေသွားမယ်နေပါဗျာဒါကြောင့်ဖျားရှင်ကမင်းတို့ကွာတဲ့လူသသိသိလို့သူကတိကိုပြန်မရောက်ပါဘူး ဒိဋ္ဌိနဲ့နေလို့ဒိဋ္ဌိနဲ့သိတာကများတာကိုဒိဋ္ဌိနဲ့နေပြီးတော့ဒိဋ္ဌိနဲ့သိတာဒီနေ့တနေ့ကိုခင်ဗျားတို့အိမ်ဒီမှာပြန်စင်းစားပါပြန်စင်းသွားငါကသိတာပေါ့ကျွန်တော်ကသိတာပေါ့ကျမကသိတာပေါ့အမေကသိတာပေါ့အဖေကသိတာပေါ့လင်းကသိတာတနေ့ကိုအိရာတာအထီးရောငါသိတယ်သူသိတယ်ဖြစ်နေတာပဲဒါပေမဲ့အဲ့ဒါဘာဒိဋ္ဌိနေလို့ ဒီအင်္ဂါလူတွေမှာအပင်မသွားဘူးမသွားဘူးဘာဖြစ်လို့လို့ဆိုရင်ဒိဋ္ဌိနဲ့နေလို့အပင်သွားတာမှန်ပါဗျာဒိဋ္ဌိနဲ့သေလို့အပင်သွားမှာကကုပြစင်ကူမြင်မလားတော့မြင်ပါဗျာမြင်ဒီတဲနေရမှာလားပြင်းရမှာလားမြင်ရမယ်အခုခင်ဗျားတို့မှားတာမှားမှားမသိလို့ပြင်းနေတဲ့လူကလေးအရှာသာပဲမှန်ပါဗျာကကုအမှားကိုသိပါလား ဘာနဲ့နေလို့လို့ဆေးရည်နေလို့ပါဗျာပြောอยู่ပြောရင်အပြစ်မရှိဘူးနော်မှန်ပါဗျာတကယ်ငါသိပါတယ်သူသိပါတယ်ယောက်ျားသိပါတယ်မိန်းမသိပါတယ်တကယ်တင်လိုက်တော့အပြစ်ကတော့မှောင်းလိုက်တာမဲလို့အဖြူမပါပါဘူးမှန်ပါဗျာဒေဥသောသူစင်ပါပါမှန်ပါဗျာဒါပြင်ဒေဥသွားခြင်းရတာလားမှန်ပါဗျာတယ်မသွားခြင်းသိတာဘယ်သူကသိမလဲနန္ဒရားကသိမှာ နန္ဒရားကသိမှာပေါ့နန္ဒရားကသိတာပါလို့ခင်ဗျားစိတ်ထဲမှာရှင်းသွားရင်တက္ကဒိဋ္ဌိပြုတ်သွားပြီမှန်ပါဗျာငါကသိပါတယ်သူကသိပါတယ်လင်ကသိပါတယ်မယားကသိပါတယ်လို့ထင်းနေတော့တက္ကဒိဋ္ဌိနဲ့နေရပြီမှန်ပါဗျာတက္ကဒိဋ္ဌိနဲ့သိတော့မယ်မှန်ပါဗျာဒါမှသိမစားဆွမသွင်းတဲ့သာရုမခွန်နိုင်ဘူးမှန်ပါဗျာအပယ်လေးပါရောက်သွားမယ် ကဲတော့ခင်ဗျားတို့ကံကောင်းထုံးပါလို့ကျွတ်တို့ခင်ဗျားတို့မှာမမင်းမြောင်ဆုံးမှာမဲ့ဆရာတော်ဖျားကြီးတဲ့ဖျားရှင်ကုတော်မြတ်ကြီးပြောခဲ့တာတွေကိုကျွတ်တို့နားလဲအောင်ကျူစားပြီးဆုံးမှာမဲ့ဆရာသမားနဲ့တွေ့သွားတော့ဂဏိဓာရီကိုနားကြရကြားကြရသဘောပေါက်တဲ့ဖြစ်လာကြပြီမှန်ပါဗျာအဲ့တော့ခင်ဗျားတို့အလွန်ကံကောင်းတယ်လို့ပြောလိုက်ရင်တော့ကောင်းမရမှန်းနဲ့တော့ ဒိဋ္ဌိမပြုတ်ပြုတ်ပြုတ်လို့မဆရာသမားနဲ့တွေ့လို့ကံကောင်းတာနော်ရှင်ရင်းငွေတွေအတုံးလိုက်အတိတ်လိုက်လည်းဒီအရုံများကံကောင်းနဲ့မထင်နဲ့ရှင်ရင်းအတုံးလိုက်အတိတ်လိုက်ဝမ်းလေးမေကံစုမောင်ကံစုတွေဖြစ်ကုန်မဲ့ရှင်ဆိုတာအင်းငါထွက်အောင်မထွက်ချင်အောင်လုပ်တာရှင်ကရှင်းရပြီနော် ခင်ဗျားတို့ခဏခဏပြောယူသားပဲကျို့တို့
ชีวิตชีวิตตะกะระชีวิตยาละเตงเงินเนี่ยเดียวตัวนี้มาชีตัวคั่วจําเลยเดียวเนี่ยเดียวเนี่ยยกยาเลยชีวิตฮู้ครับชีวิตคั่วไม่จําเนาะเดียวกว่าดีชีวิตก็ ดาเนี่ยเดียวกว่าชวยรุจีธรรมจีเพิ่นคู่แต่ส่องนี่เดียวกว่าทมิชาผู้ยัวได้ตัวธรรมจีเพิ่นคู่แต่ส่องเนี่ยหลูก็ผ่องล่ะสึกก็สึกก็ครับบาปัตตมิรมิติมโนผู้ครับสึกดุมีสีมาดีแต่อหลุไล่ยังไม่ก้องอยากกูตัวได้ครับสึกกูอหลุไล่ยังไม่ก้องเนี่ยเป็กกูตัวได้ตาตริทะยะมันเนาะ ပြည့်ပြောတာလားမြောင်ပြောတာလားမြောင်ပြောတာဒါဘာသူဖြစ်ဖြစ်စိတ်တို့မိသေးရဲ့သဘောကသူ့အလိုလိုက်ရင်သူမကောင်းတဲ့ပုဂ္ဂိုလ်ဒါသွားရတာများတယ်မှန်ပါဗျာဒါစိတ်အလိုလိုက်ရမှာလားဆုံးမရမှာလားဆုံးပါဗျာဟုတ်ကြည့်လေကြံရည်တဲ့တငယ်ချင်းကရွှေရုပ်ကြီးရှာပြီးတော့ဓမ္မကြီးဖင်ခုထိုင်လို့ဟောဒီရွှေကငါတယောက်တည်းရမှာကောင်းပါတဲ့ဒီကောင်းတော့လာရင်တော့တတ်မှာဖြစ်မယ် အလူကြီးတဲ့တငယ်ကြီးရွှေအကြောင်းပြုတတ်မကြနေပါဘုရားအဲ့ဒီရွှေတွေကြီးဒီကောင်းသေးလို့ရရင်ငါတယောက်ဖြစ်ရတော့ငါရွှေတွေဖြစ်တော့ငါပိုက်ဆံတွေပေါ်မယ်ငါသမီးလက်ကောက်စင်မယ်စိတ်ကစိတ်ကမှန်ပါဘုရားတကယ်လားစိတ်ကကြံလာလားကြံလာပါဘုရားငါသားကြတော့မိုးတိုးဆိုင်ကဲမှာအကောင်းဆုံးဝယ်ပြလိုက်မယ်မှန်ပါဘုရားစိတ်ကမရခင်ကကြံနေတာမှန်ပါဘုရား စိတ်ကမရခင်ကကြံနေတာစိတ်ကမရခင်ကကြံနေပါဘုရားအဲ့တော့ကြံမှုသလားလို့ပါပြောပါမရခင်ကကြံနေကြတာဗျာဒါပြင်ရွှေတို့စောင့်နေလူကကြံသလိုဟိုတမင်းသွားရှာတဲ့လူကလည်းကြံပါဗျာဟဲ့ဟောဒီရွှေငါတယောက်ဖြစ်ရမှာကောင်းပါတဲ့ဒီကောင်းတော့သိအောင်လုပ်ပါပဲတဲ့ဒါနဲ့အစိတ်ဒီရှာတမင်းနဲ့အစိတ်ဒီထည့်ရော ဒီကောင်းဒီစိတ်ကြီးစားလိုက်ရင်သိမယ်တဲ့သင်အဲ့ဒီရွှေတို့ကြီးငါရမယ်တဲ့ငါအိမ်လေးကတော့ဖြင့်ဥက္ကလိကလို့တုက္ကလိမိုးလိုက်မယ်တဲ့ဩမှန်ပါဗျာတကယ်လားစိတ်ကကြံတာလားကြံပါဗျာငါသမီးကလည်းအကျိုးပေါက်ကလေးဝိစုံမကြကြနဲ့ဝယ်ပြီမယ်တဲ့ဩမှန်ပါဗျာတကယ်လားစိတ်ကကြံတာလားကြံပါဗျာအဲ့တော့ကိုကြံမှုတလားဘယ်လိုကြံလို့ပြောပါကြံတော့ကြံမှာပါတခုတော့ ဖဲနဲ့လူလဲကြံရင်စီငှက်လဲကြံရင်စီတဲ့ငှက်လဲကြံရင်စီပါပဲဗျာလူလဲကြံရင်စီပါပဲဗျာဒါပြမကြံဘူးလို့တော့မူလကြီးမလုပ်နဲ့ကြံပါပါဗျာတခုတော့ကြံပါပါဗျာတပါးကြံတော့မလက်ပါမေးတာတော့အပြေမထွက်ဘူးရှင်းကြပြီနော် အခုကြည့်လေဟိုဒီမင်းနဲ့အစိတ်ထည့်ပြီးတော့ပြန်လာတဲ့လူကဒီမင်းတို့ကြီးထမ်းလို့ဒီကောင်သေးမယ်တဲ့ဒီရွှေတွေငါရမယ်တဲ့ကဲအဲ့တော့ငါဒီရွှေတွေရရင်ငါအိမ်လေးကတော့ဖြင့်ဥက္ကလိပတ်ကတ်တယ်လို့သူ့ကလေးမိုးလိုက်ပါအိမ်မှာလည်းတခါတည်းပကံလေးစပယ်ရှယ်ဝယ်မယ်အကျန်းအကျန်းပါတယ်ပါတယ်ပါကြံတော့ အဖွားကြီးကလည်းကြံမောင်းငါးမျိုးပေါ့အယုတ်ဝယ်မယ်အဖွားကြီးကမကြံဘူးလားကြံပါပါဘယ်လိုကြံမလဲအဖွားကြီးကကြံတဲ့ကမိရဲ့အယုတ်ဝယ်ကျင်တာဗောသီလိုက်ရင်နေကြတော့ဘယ်လိုကြံမလဲကိုယုံလေးကဒီတစ်ခါအယောင်လေးကဟောင်းနေဗောဝယ်တော်စီကလည်းဝယ်လိုက်မဟဲ့ဩမဲကိုယုံလေးမဟောင်းနေဘူးလားဟောင်းပါပြီစွန့်တန်ရသွားတာကဒီကိုယုံနေပဲထင်း ဒီမြေကလည်းနေတဲ့ဒါနဲ့ပဲသွားတော့ခေါက်ကုန်ကြအောင်ဘယ်နဲ့ဆရာလေးတွေခေါက်မလားဟောင်းပါပြီအစ်စ်ဝယ်ခြင်းနေပြီမွေးခြင်းမလားတန်ကြမှာပေါ့တန်ပါပါဘုရားတန်ပတ်ဆက်ခုဘယ်လောက်ရှိတော့ဟောသူတို့တန်လည်းမပြောရှင်းရပြီနော်ဟိုခင်ဗျားတို့ကတရားဟောတာလွယ်တာမဟုတ်ဘူးဘယ်နဲ့မင်းတို့အစောကြီးတွေကထားတော့ခင်ဗျားတို့ထိုင်လိုက်တရားနာလိုက်လို့နေတော့ မြေလူနေကမှီလို့အိတ်ချင်လာပြီ။မှန်ပါဗျာ။မရုပ်အိတ်ချင်တဲ့ဖုန်းကြီးအိတ်ချင်တာကပူဆူလာတာ။မှန်ပါဗျာ။
Erori meichi, eichi ne mielungi meichi meichi anluara. Yule magui yowebo pesa mla ushiria mielungi biula razira yene. Duro pesa tu alenyo tu mielunga biuza raavya. Shinja vino. Oh, dajan dia hora le meichi anle lugwa dira ve. Who now got a Gamaja and Gaidom Ludum Yanga? Me, you will be Miss Milu Buzoya. Oh, Mili Balubimaro. Of where do you are? This are you only of where you do where? Won't you wear it? Where? And won't you do where? What I am Pony Macadida? Oh, yeah. Sina Canado, where you pony your cup at air? Where you pony your. ကျမတို့ကမကမမြဝင်ကနေတဲ့ကနေတာမုန်းကြဦးလေဆိုတော့မုန်းကြဦးစားတော့ကြည့်ပြန်ပြခြေထုံးကလည်းမတူတော့ခစ်တယ်ကပြောင်းလာတာကျတို့ကလေးတွေကလည်းပွဲတော့ကျတို့သွားနေတာပဲရှင်းတော့မုန်းကြဦးတန်ဝင်လိုက်ရင်မုန်းကြဦးလေးကိုနီးလို့ရဲလို့ကြွလို့ကြောထားတာအခုတော့မုန်းကြဦးတွေကရွှဲလို့စူးစူးကြည့်ဖြစ်နေတယ်ဟုတ်ခစ်ပြောင်းလာတာပြောတာ ကိုနီးလို့ရဲလို့ကျွအောင်ကျွစီကုံမှာဟုတ်ရ။အမုန်းကျဲဥစဉ်ကလည်းသူ့ကိုကြောင်လို့ရသေးတာပဲ။ရှင်းရပြီနော်။ဟောမုန်းကျဲဥကတခါစီတဲ့ထဲ့ယုံချက်တော့ပြန်စေတာနဲ့တူးရပြ။မုန်းကျဲဥမလာတဲ့နဲ့ပဲ့ပဲ့ကြသွားတယ်။ရှင်းတော့ကမုန်းကျဲကတော်တော်ဖဲ့ယူရတာ။ကျွလို့ကြောင်သားတော့ကလေးတော့ဟုတ်သေးဘူးရှင်းပွဲသွားမုန်းကျဲဥစားရတယ်။ ဒါကြောင့်မုန်းကြီးလို့နီးလို့ရဲလို့ကျွလို့အလုံးစားကောင်းတယ်ကုလိုမုန်းကြီးဥသွားမယ်ပဲလည်းကန်လဲရင်တော့မုန်းကြီးဥကြီးကတည်းကလေးလို့ဖွေးလို့မကြည့်တော့ဘူးတခါတည်းပါးစားတဲ့မြောက်ဝဲတခါတည်းဝါလိုက်မယ်ဆိုရင်ဝါလို့တော့မကောင်းတော့မုန်းကြီးဥကြီးကခင်တီပြောင်းနေတာပြောတာကန်ဒီတော့စိတ်မကူးရဘူးလားဘလူကသိတာတော့ အဲ့ဒါနန္တရားကသိနေတာသိနေပါဗျာ။ဒါသိတာဒီဘယ်သူတို့သိနေပါဗျာ။ဆွေးတာတဲ့လက်ကယုတ်ဘော။သိနေပါဗျာ။ဆွေးတာတဲ့လက်ကယုတ်ပါဗျာ။ဒါနန္တရုတ်ဘော။သိနေပါဗျာ။ဘာနဲ့ပါလို့သိနေပါဗျာ။ဒါညာဝိညာဏပစ္စယနာမယူပံ။ဝိညာဏပစ္စယနာမယူပံ။ဒါဝိညာဉ်ကအကြောင်းဘော။အကြောင်းပါဗျာ။နာယုတ်က အကြောင်းကြောင့်ဖြစ်တာအကျိုးပါဗျာအကျူးဟာအကျိုးပါဗျာဒီလိုသိလိုက်တော့သိနေပါဗျာဒါဝိညာဉ်ကလည်းအကြောင်းပေါ့သိနေပါဗျာနာယုတ်ကလည်းအကျိုးပေါ့သိနေပါဗျာအကြောင်းနဲ့အကျိုးပါဗျာပုဂ္ဂိုလ်တ္တဝမုပ္ပါဝုသိလိုက်တော့သိနေပါဗျာအကျောင်းဝိညာဉ်ကအကျိုးနာယုတ်တဲ့အထင်မလိုက်ဖဲနဲ့ပြစ်ပါတယ်သိလိုက်တော့ အကျိုးနံယုတ်ကအကြောင်းဝိညာဉ်နဲ့မကိမဲ့နဲ့ဖြစ်ပါတယ်သိလိုက်တော့ဝိညာဉ်ကြီးကြီးနံယုတ်ကြီးကြီးဖြစ်ဖြစ်မှုပါသစ္စာဝိညာဉ်ကြီးကြီးဖြစ်ပါတယ်သိမာကဝိညာဉ်ကြီးကြီးပါဗျာနောင်ကန္တမရတာကသိပါတယ်သစ္စာလေးပါးကသစ္စာသိတာက သစ္စာနဲ့ညာနဲ့ပေါင်းလိုက်တော့သစ္စာပါဗျာဒါစကလုံးနေဘယ်လောက်ပဲများနေနေနောက်ဆုံးပဲအသာထုတ်လို့အနှစ်ယူမဲ့ကြရင်အကြောင်းကြောင့်ဖြစ်တဲ့အကျူဟာအကြောင်းကြောင့်ဆိုတာလေးမှတ်ပါသစ္စာပါဗျာအကြောင်းကျူးပါဗျာပုဂ္ဂိုလ်တ္တဝမှုပါဘူးဆိုတာမှတ်ပါသစ္စာပါဗျာအကြောင်းဒီအကျူတဲ့အထင်မလိုက်ဖြစ်နဲ့ပြစ်ပါတယ်ဆိုတာမှတ်ပါသစ္စာပါဗျာအကျူဟာအကြောင်းနဲ့မကိမဲ့နဲ့ဖြစ
ဟုတ်ပြီမဲ့လေဒါတည်းရဟိုလင်ခင်ရတို့အကုလုံးငိုက်ကုန်ရမယ်မှန်ပါဗျာအမှန်ကဒါဟိုရင်လားဟိုပြီမဲ့လေဒါတည်းရဟိုလင်ခင်ရတို့အကုလုံးငိုက်ကုန်ရမယ်မှန်ပါဗျာဘုရားခင်ရတို့မငိုက်အောင်ဆိုခင်ရတို့ဘူတိုင်းအိမ်မှာဖြစ်နေတာကိုညောင်ပြောပြီးတော့ပြရတာမှန်ပါဗျာဒါခုဒီဖြစ်နေတာကအိမ်မှာလားခင်ရတို့ကျုပ်တို့စားထဲမှာလားအိမ်ကုကုကုခန္ဓာမှာလားခုဖြစ်နေတာကုခန္ဓာမှာဖြစ်နေ
Mammy, on the Sierra Viagia, Alunjima, and Yanojina, Dibunzani, Tue, Biro,
Kora kanda pisin kwa lu biyo biyo biya gada. Shin bi no? Shin ba ya. Ku be ya bu. Nan yo. Ta lu dan kan ya lu. Nan yo di be bo. Lu dan lu dan. Ta le. Ta mi le. Ami le. Afi le. Dingale, Mayagale, Miligale, Aci the Quiri Nuarigale, Nayu Nibe, Nano Nayu Be, then Nibeneca Nayu Bale, Caro Dijale, Dajon Caro, Tia was sad, Dot Niga, Judu Jodabe, Cambo Nyasin, Lubisamaro, Macaimularo. Kaino, kaino, ludo. The car lunar, me ya woo. But we dabas rack, knack and a little ma. Or me like the mimi, or a naube, dami, da naube, go mille, naube, a mimile, naube, a female, naube. The bazaka, you are mala, winning at the yamala. Guru Nayu Rudiraga, Vichi, Mabaga, who? Nabe, do we live me away, Yogabe, Mimabe, Mibe, Mibe, Diraga, Amira? Abe, Abe, Dwa, Mazi, Niraga, Amira? Neban, Dwa, Mazi, Daga, Mababe, Shinne, Nayu Ludi, and Neban, Dwa, Me, Nayu Ludi, Neban, Dwa, Me. Tapi demi hati yang berdua macam apa ni? Berdua macam apa gula? Kan kita tu di ni hati kan? Ni bantu apa hati ni? Berdua apa hati? Berhati apa ni ada? Oh, kaji. Tadi yang pihak cina minum duduk dengan dulu kuat. Tuk di dia om yau hid. Aku berjaya berhati. Jama bo, amira kaya ro nido kani wo, abezo me adine deni kungwa ra wo. No deni kunole, abezo me adine. No deni kunole, abezo me adine. No su me digani gongo gongchi gongmo gongchalo. Tiro mele sure dauma abezine dijeno ngami le mladi bula. O digani ngami pizwa wo. Digani nayugu. Nami fi zabi. Sabin zima zabi zoma. Zima zoma. Rita wa khair zigani ma ngami li bezo aru miyama kozama. Amiga bezo wale zami zigani enna kasama. Oh. Pshini jara li. Zima zoma. Sabin yudai babi elu dhiri akha badi la. Zima zoma. Sabin zabe zimye limbe miyabe adine ni anizu bobya. Fajar anizu, abezo ame di nilu nilu anizu. Kena yuk belu di ye, ni bantu ame anigang. Naya di ni ye. Tapi demi beli, demi abe di ni ye. Tapi be ni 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 ramyaru. Kujang kudi ye, bimu lula bino. Imo lula bi, tuah jaga ni tuah buka ni ni boh, tuah buka ni ni bi, kan tuah buka ni ni luka, amma bi ni luka, miamia luka, amma ni se ni luka, amma ni mesti je mana, amma ni ni luka, amma ni mesti je ni, aku kata amma ni sihir mesti agak miara, aja. Amma ne dhira mazaga mimishya gula shiyala. Tabi yang kenyaru amma biyawi amma ya om ya bide yizamu juza jaha. Dalu balu amma juza ya ma. Usabu wifu suraka chwe gulu yibara ba. Taka judo lu amma ka abbe lude elugu lu amma. Nima ya om elugu lu amma. Lua ma bo fia biora jidu do dira fia ga biora ga minu kware abe ma nige zeno alu sinye lulu abe sura chanda ma shi sinye shi da abe lu kore
Amira Mashumla seeing it, I will be for me. A be Erima Abbe Manigero alone, seeing alone. Did the car lubi me up behind your gain? A bed one may allude you, Malodo. Never saw my look at a little mare, so the Eddie say good in it. Should do a bigger like it at it. Is it good in a bigger? Tagula get a single thievula. Talefia Bolu Dida, no? Minuguar, a be my niggas and Nuga, Machumula, see a luno. Did the car lubi me and Bianyo, a be to me a luku, Melodo, who? Never saw my luda, Ludo, Melu, Sigulin, and Lagaja, that it. Who's a good thievula? Where's Amelu? Vero Mazagula. A vero Mazagula. Livano, come here. Darunga Segu. Can't he jar a Seguriga, Yago, more. Darunga Seguriga, Yago, Teu Domlu, Lala, Jamlu, Chiu Leni, be there. The Shalu Yorala, Alu Yorala. Kare abe do me chi ule ni bi de la rung ro nibban do me a chan ne la ge da de chi ja ro ai chan ni be yak go be do me lu ai abe do me sai ku di po la la sha jaw mu de ayuk di ga kha de hle sa ni lu de ayuk di ga Ayo sura ku khanda le ayo be. Nin yo mya yo. Ta yo tmi yo. Mi de mi de le. E chi de pisi de le. Ka ayo di ti bi. Ku khanda ji le le ayo lu ayo ka khan ku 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 pyo ji le. Min u tun dra kai nan lu yin no kwa dukkha yauk do ma be min ne ne li alu shyo o kha. Oh. Khan ya ku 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 pyo ma. And hold that way, for you didn't even get it that way. This is the ill woman, you boom, you will love the young woman, I did my dema. Oh, did you hear him again? Did you see the dealer? She and her don't see my feet on my way. You know, she never seen a gun in the Lujava, no. Did all the Luby lay out by you? You got little at the Larunga security, Yago me. The children, the Miguel, are you go? The Miliga, if you walk into my sheet, so in it. And ye that all my sheep, not the Miliga, if you walk in. Who sheep in a commonly less of a vine? Oh, my daughter's a land and you kiddo me. She now, you know. Oh, she don't have, oh, you are doing a booji if you leave me up your wood there. You do a yada liga, let the cadet do a do a machine halo, you do a yaga comma, Eddie machine halo. Fujifaji Malay, the Mili of Shida. The Mili at Bukokli Ball. Then Fujifaji, the Nijaro. Is that the official to Amel, any daughter? Who? The Mili did they take a little door? Ah, Dikonga, come on, do you? I need Dikong to see me one day, seeing how we were. Don't look at us here, you do have that damn off, and a little room door, you are today. Shinya vino, eh, dimle larunga ro ayuve. Tija ro ayuva le lajo. Sangavi, eh, yida to me jan to alu me shu endumili sama. Era bluva le daro. Ayuva, yida to me jan yida to alu me nga apuji nga timiche juma. Oh, tapaduro ayuva le ni ra. Ta yida to abu seguri biadeng biadeng ayuva le re lu be gugu gu sama. ဤသောသောမစိတ်ကူးဒီပြည့်ပြည့်သွားရင်ယောဂပါဗျာအယူကလှဲ့တာမှန်ပါဗျာတခါလေတရားထိုင်မကြတော့တခါတသားလေးကပွဲတော်စီတားလာကျန်ကလည်းမလားနဲ့အပေါက်ကလည်းပြီလို့ကမဖြစ်အဲ့ဒီသားလေးမလားမချင်းကိုတရားမထိုင်နိုင်ဘူးမှန်ပါဗျာအယူကလှဲ့လို့မှန်ပါဗျာဘာကလှဲ့လို့ယောဂပါဗျာဒါပြင်ခင်တရားနာဖို့တရားထိုင်ဖို့တရားအားထုတ်ဖို့ပြည့်တိုင်းပြည့်တိုင်းလှဲ့တာက
Abi nak mabian ni. Kau mila dia teh mabian ni ayo. Mungkin mila ni teh masu, kaya mah. Siapa bino? Ah, yang jami mimi dulu kau bimsan itu dia teh mah. Dulu bapin ni ni teh me. Mereka yang belah teh mana? Ayo ni lela makan ni ro. Ini orang ayo mama tu alik kan dia lah. Ini ayuh mandi bila? Ku kan naga le? Maya kan naga le? Sa kan naga le? Lin kan naga le? Ami kan naga le? Afi kan naga le? Ini masih ada bisi di kan naga le? Ayuh di kerum ayuh di ya ni dah. Hari ya ni deh. Kolai yara, dulai yara, bilai yara, bilai yara. Dia yau di bilu ko mabibu. Yau di ko bilu mabibu. Tapi bilang macam jana ayuh mandi ba. Aku ini bilang yau dua lah. Aku lima itu ayuh jiwa bilai. Aku mian bilang ni ayuh jiwa lu bilai. Tali rezmi li rezwe ni ayuh di bilu bilai. Biar ye bula. Fena biar yang biar macam ni biar rasa tu asalnya naik tu ada tu ibu si biar siapa ni no? Eh nak yang ada ayuh mama dulu, alik hani alu mian biar lah. Tapi dulu leran leran kita yang atu bu, mabian ni. Dia nabu, mabian ni. Biar yang ayuh leran kaya mabu. Ayuh leran kaya alu, kalau ada tu dia ujarom eh. Tapi dia ada bu, dia nak bu, dia tengok biadain biadain. Eh, minu yuk di ku ngaruh melayan ru ngajuza muka ngaruh ngalung dah. Dia tengok dia nak ada di ku aduh, bulung dah. Omeli dunia aduh lung ni dah mufu. Dia nak ni dah betul dua tu, ku aduh. Dia tengok ni dah betul dua tu. Tapi ku aduh sebab ku juzal lu mak ku yang mabo. Kau dua kau mencuba mana kau ya bapa mana? Eh, lulu di dia di kiri kanan ada yau lulu ya lah bisunya. Tapi ni dia cah canda lah pada. Tapi ni dia cah. Rasa gak kau canda tu no? Siapa tu kau beri di mana? Dema dik maya lulu terus yang balik tu minu canda melu dau yutar eh. Dia atu yang canda melu siapa? Dau yutar eh. Siapa bino? Erah macam dah di, no kaya rujukan nana dia meluk dulu webio biar di ro. Tapi ayun tu ada dan fibya meluk angshu ni buku garu cina mama me. Lu tu lu ngabe tu web yaja web mih mabe mabio di no siye garu di ro me. Ngabe tu web yaja web mih mabe biar biro fibya bonyayo in cina mama. Fibya bonyayo in. Eh, siapa pun yang kami harus hormat dan mili, raga dah le, si ini dua kali tu ramah be. Tapi gugu tu nalu gugu ke dini nampak suhing pih, payah mili siapa nama jual dah lupa. Kau naik uli? Naik tu naik mah barat ni kan senang buaya lah. Yesi na na daya kusi, mana benda baru? Nayuga ajang bo, tanaga ajang jom sida, ajuha, diludi lagi do, ajang juba piabu kita do, muba udi lagi do, ajang ni jure melayu ludi lagi do, ajudi ajang ni megimu ludi lagi do. Di jauh juga siapa yang mubah desa? Siapa yang kaduga desa di lunga? Di maga? Ya raga? Kadisa liba kadisa di raga? Kaya meja yang juga jalan menedia naik silu naja unsur.